ထားနာခြင်းတွေအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffeeစတီရီယိုခက်ကနာမည်ကြီးအဆိုတော်မန်ရဲ့လမ်းညွန်စီစဉ်မှုနဲ့အတူထွက်ရှိလာတဲ့အဆိုတော်မဟာရဲ့သူတော်အကျိုးပေးပါစေတာအယ်ဘမ်ပရိုမိုးရှင်းမိတ်ဆက်ပွဲကိုစက်တင်ဘာ9ရက်နေ့ကလဲရန်စင်တာမှာပြုလုပ်ခဲ့ပါတယ်အော်ဒါနေတီဂီတာအမျိုးအစားတခြင်းကိုပုတ်ပါဝင်မဲ့တူတော်အကျိုးပေးပါစေသားတကူတော်အယ်ဘမ်မှာရှန်ထွန်းမြမစာဇန်လူတိန်နင်းနွေနိုင်တို့ပါဝင်ရေးသားထားတဲ့တခြင်းတွေပါဝင်သလိုမဟာကူရန်ရေးသားထားတဲ့တခြင်းတွေလည်းပါဝင်ပါတယ်တော်လို့ရတယ်ကွာဘာလို့လဲဘာလို့တော့လို့ပညာရှင်တွေလေရှင်းလို့ကဟိုတန်ဖိုးဖို့ဖြစ်နေပြီပါ။ဒါနဲ့တော့ဒီဘက်တော့ပြန်လာတာပေါ့။ဒါနဲ့တကယ်လည်းဆိုးရွားနေသွားတယ်လေ။အဲဆိုးရွားလဲတော့ဟိုကဘာသာမီးတက်လိုင်းကိုလိုက်တယ်။အခုလည်းဖြည့်ဖြစ်တယ်ဒါနဲ့တကယ်လည်းအခုတက်ကလေးလိုက်တာပေါ့။မဟာရဲ့တူတော်အကျိုးပေးပါစေသားအယ်ဗန်ပရိုမိုးရှင်းပွဲကိုတော့နိုင်ငံကျော်အဆိုတော်ယတနာမိုင်စိန်လင်းအေရိုမာဂျင်းညီမလေးရူတာသွန်တင်စာနဲ့မော်ရယ်တယုတ်ဆောင်တွေကအမှတ်တရလက်မှတ်ရေးထိုးပေးခဲ့ကြသလိုအင်ပါယာအငိမ့်အဖွဲ့ကလည်းဖျော်ဖြေတင်ဆက်ပေးခဲ့ပါတယ်ဒီပွဲလေးကိုအောင်မြင်သွားတဲ့ပဲပေါ့နော်ဆက်ရှိပါတယ်။ဒီမှာအားလုံးကြောက်လည်းဒီပွဲကပြန်ပြန်